အားလုံးမင်္ဂလာပါယူကေမက်စတီရဲ့ဖေ့စ်ဘွတ်နဲ့ယူတျူဘ်ချန်နယ်ကနေကြိုဆိုပါရစေကျွန်တော်တို့ဒီတစ်ပတ်မှာတော့ကမ္ဘာဖလားမှာကံငယ်နောက်ဆုံးအပတ်ရဲ့ကြားရမှာ ကေဂိုဆေဝန်စားစရာကောင်းတဲ့ပွဲတွေအများကြီးပါပြီးတော့လက်ရှိမှာတော့ပရီးမီးယားလီဂဆိုရင်အာဆင်နဲ့ဘရိုက်တန်ပွဲရှိတဲ့နျူကာဆယ်ပယ်လို့ရှိမယ်ထော့တန်ဟော့စ်ဘာကဖော်ရက်စ်နဲ့ကံရဖို့ရှိသလိုဝူဗာဟန်တန်လီးစ်ဘာဝင်လစ်ဗာပူးပွဲနောက်အဓိကပွဲကတော့မန်ချက်စတာစီးတီးနဲ့ချယ်လ်စီးရဲ့ပွဲပေါ့လေဆိုတော့ပွဲတွေကပွဲကောင်းတွေအများကြီးရှိတယ်ဆိုတော့ EFL Cup ကအခုလောလောဆယ်မှာတတိယ
ော်သူအခု EFL ဆိုပြီးပြန်ခေါ်တာပေါ့လေဆိုတော့ EFL Cup ပြိုင်ပွဲကအခုလောလောဆယ်မှာကျွန်တော်တို့တတိယအဆင့်မှာအသင်းကြီးတွေထိတ်တိုက်တော်တော်လေးတွေးကြတယ်အဲ့ထဲမှာ Manchester City နဲ့ Chelsea ရဲ့ပွဲရှိတယ်ဆိုတော့အစောဆုံးကတော့ကျွန်တော် UK မှာည9:45မြန်မာစံတော်ချိန်နနက်2:15မှာကန်တဲ့ပွဲပေါ့လေဒီပွဲတွေတပြိုင်နဲ့ကန်ပြီးတော့မှ Chelsea ပွဲတော့နည်းနည်းလေးနောက်ကြမယ်ကြာပြီးနေမှာတပွဲတည်းရှိတယ်အဲ့ဒါက Manchester United နဲ့ Aston Villa ရဲ့ပွဲရှိတယ်ဆိုတော့ဘော်ရူးနေမှာကံမဲ့ပွဲမှာ Arsenal က Brighton နဲ့ကံမဲ့ Arsenal ကတော့ Premier League မှာထုံးစံတိုင်ဟိုတနေ့က Chelsea ကို9လို့စိတ်တိုင်းဆိုင်ရာအမြင့်ဆုံးရောက်ပေမဲ့သူတို့ကမ္ဘာပလာမတိုင်ခင်နောက်ဆုံးပွဲကသူတို့ Wolverhampton နဲ့အဝေးကွင်းကံမှာဖြစ်တော့တိကျတဲ့ Brighton ပွဲကိုသူတို့အရန်နေသုံးပါအိမ်ကွင်းလည်းဖြစ်တဲ့အတွက်ကြောင့်သူတို့ဘက်ကအဲ့လောက်ကြီးတိအိုက်ဆိုင်ပွဲပုံမရှိဘူးဒါပေမဲ့အိမ်ကွင်းဖြစ်တော့သူတို့တတ်နိုင်သမျှတော့ကြစ်လစ်တဲ့ကစားကွက်နဲ့တော့သူတို့လူစင်းနဲ့တော့ထွက်လာနိုင်တယ်လက်ရှိမှာ Arsenal မှာတိကျတယ်ဗျာအဒီနခတိရဲ့ပါမယ်မာကီညိုတို့ရစ်နာဆင်တို့လူကွန်ဂါတို့အန်နီနီတို့ထိမ့်မဲ့ကစားပါးတွေက2ယောက်3ယောက်လောက်နေခန်းစစ်ပိုင်းမှာတော့ကျွန်တော်တို့ဆာလီဘာနဲ့ဂါဘရီယယ်တွေကတရားရဲကျွန်တော်ထင်တော့ဆာလီဘာ3လောက်ပြီးတော့ဂါဘရီယယ်ကိုပေးနာလောက်တယ်နောက်ညာတာပါပါဆိုဆက်ဒရစ်ကစားပြီးတော့ဘဲဘဲချဲမှာတော့ထင်နီဖြစ်ပေါ်များတယ်ဆန်နာဘက်မှာတော့ကျွန်တော်တို့ဟိုးဒင်းနဲ့ဆာလီဘာဖြစ်ပြီးကိုသမားတော့မတ်ထာနာဖြစ်ပေါ်များတယ်ဘရိုက်တန်ကဒီအရန်ပဲဖြစ်ဖြစ်အဓိကကစားပါးဖြစ်ဖြစ်တော်တော်လေးတောက်နေဒါပေမဲ့လေဘရိုက်တန်ကိုယ်တိုင်ကလည်းခုနိုင်ပွဲ2ပွဲဆက်တိုက်ရထားတော့ယုံကြည်မှုရှိတယ်ကြည်ကောင်းမဲ့ပွဲပေါ့လေအာစနယ်ဘယ်လောက်ထိလူထုတ်လဲပေါ်မှာမူတည်တယ်အဲ့ဒါဘိုရူးနေမှာကံမယ်နောက်နျူကာဆယ်ပေးလစ်ပေါ့လေအက်ဒီဟောင်းကလည်းပရီးမီယာလိမှာနောက်ဆုံးပွဲကိုချက်စီနဲ့ကံမှာဖြစ်တော့ဒီပွဲပြီးရင်ချက်စီပဲသူတို့ပွဲပတ်မှာသူတို့ကလည်းပွဲလူဆုံးထုတ်မှာမဟုတ်ဘူးပက်ထရစ်ဗီယာရာလည်းအပြောင်းပါ EFL Cup ဖြစ်တော့အပြောင်းလဲတွေအများကြီးရှိရတယ်နျူကာဆယ်အတင်းကပြည်တွင်းဖလားတွေပဲကစားရတဲ့အတွက်ကြောင့်ဒီပွဲကိုတော့အတိုင်းအတာသူကြီးအာယုံစိုက်နိုင်ပွဲရှိတယ်ခရစ်စတယ်ပေးလစ်ကတော့ဗီယာရာရဲ့စကွတ်ကအဲ့လောက်မတောင်းဘူးသူတို့ဒီနေ့ပွဲမှာတော့အရန်တွေကိုအားထုတ်နိုင်တယ်Northern Forest နဲ့ Spurs ပေါ့လေ Spurs ကိုတိုင်ကဒီပွဲပြီးရင်နောက်ထပ်ပွဲကစားဖို့ရှိလို့ Spurs ကအခုလောလောဆယ်ရလက်ဆိုးနေတော့ပြေးသက်တီအတွက်ဒီပွဲက recover ပြန်လုပ်မယ်ပွဲခတ်တာက Forest ရဲ့ City Ground မှာဒီနေ့ရသည်မှာ Forest ကိုသူတို့အဝေးကွင်းမှာ 2-0 နဲ့နိုင်ထားတယ်ဒါပေမဲ့လေ Champion League ရော Premier League ရောဘတ်ဆုံကစားနေတဲ့ Spurs အတွက် EFL Cup မှာသူတို့လူဆုံထုတ်ပါမလားတေချာတော့ဗျာ Brian Hill တို့ဒါ Matt Doherty တို့ဆာစီညိုရူဒါဗစင်ဆန်ချက်တို့ကွင်းလေကဘဆူမပါဝင်လူကတ်စ်မိုရာကိန်းတို့ဘာလို့တော့သူတို့နားနိုင်နေဘာလို့ဆိုဒဏ်ရာတွေတော်တော်လေးရနေတဲ့အတွက်ကျွန်တော်ထင်တော့ Forest တို့ချမ်းရှိတယ်ဒါပေမဲ့ Tottenham ကလည်းဇက်တိုက်ရှုံးထားတဲ့ရလက်တီကြောင့်ဒီပွဲတို့နည်းနည်းလေး response လုပ်မယ်လို့ထင်တယ်နောက် Southampton ကပူပူနေနေသူတို့ရဲ့နီးပြား Raul Hassan ဟိုတယ်ကိုထောက်ထားတယ် Sheffield နဲ့ကန်ရမယ်ဒါပေမဲ့ကျွန်တော်ထင်တော့နီးပြားတစ်ပဲကန်ကန်ယာယီနီးပြားပဲကန်ကန်သူတို့ကပြဿနာမရှိတော့ဘူး West Ham ကလည်းခုဇက်တိုက်ရလက်တီကောင်းပြီးတော့မှ United ကိုရှုံးနေဟိုတနေ့ကထပ်ပြီးတော့ Palace ကိုရှုံးထားတော့ဒီပွဲကို David Moyes ပြန်ပြီး response လုပ်လိမ့်မယ်အိမ်ကွင်းမှာ Blackburn နဲ့ကန်မဲ့အတွက်ကြောင့်ကျွန်တော်တို့သိပ်ထူးထူးခြားခြားမရှိဘူး West Ham AAC ဖြစ်သွားနိုင်တယ် Wolves က Julian Lopetegui ကီးရဲ့ပထမဆုံးပွဲဖြစ်သွားနိုင်သလို maybe Arsenal နဲ့ပွဲလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီပွဲကတော့ Wolverhampton အနေနဲ့ pressure တွေကြားကကြော်ဖြတ်ရမယ် Leeds ရဲ့ Jesse March ကိုရင်ကအခုမထင်မှတ်ပဲနဲ့ရလက်တော်တော်လေးကောင်းနေတယ်ဆိုတော့သူတို့လက်ရှိအခြေအနေက Leeds ကလည်းဒီပွဲပြီး Spurs ကိုဝေးကွင်းလာကမ်းမှာဖြစ်တော့သူတို့ဘက်ကလည်းလူချန်နိုင်တဲ့ Jesse March ထက်ကျွန်တော်တို့ဒီပွဲကရုံးကန်နေရတဲ့ Wolves နည်းနည်းလေးသဘောကျတယ်ဗျ Liverpool ကဒါဘီနဲ့ကံမယ် Liverpool အနေနဲ့ Spurs ကိုနိုင်ထားတယ်ယုံကြည်မှုပြန်ရတယ်တေးကြတော့ရာဂန်ကလော့ကအရင်တည်းကဒီလိုပွဲမျိုးဆိုလူငယ်တွေကြီးတုံးတာဖြစ်နိုင်တဲ့တသင်းလုံးနီးပါးတော့တုံးနေပြီဗျာသူတို့ကာတီဂျုံတို့အယ်လီယတ်တို့ဂျိမ်းစ်မီတာတို့ဂျူဂူမတ်တို့နက်သန်ယယ်ဖိလစ်တောင်ပါလာနိုင်ပြီးတော့ဆီမီကတ်တို့ကစားမရီကိုသမားဆိုရင်ခလာဟာကစားနိုင်သူတို့
Tyson Marley, Rolly, Pion and Nine, Dalibabu, a thing yet a sham bully, Cavalio, Lugazamari, Puertola, and Miro, a Pion Lady Miazo and Edame, Davin, and Libabu, Bluma Machine, and Ubia. Now the Borado, Manchester City, and Chelsea bully, City, and Nibia Guadula, Pura, Lungego, Diga, Tomido, Queen Pimel, so Damedina, but who three drama, Manchester City, a Pirin Palario, let me an eye on sight. Chelsea, I rock, Grand Botaga, Amanambio, and Dini, Yadi Matru, Supla, Molinja, Soji, Champion Liar, Molinja, she have read, Dame, Pirin, they would through eye on sight. So green border blue squad then twam label man city ga ro aing gwin ka ma phit do a da che a mya ji city ga let shi ti ja bya everest twat la me marres to grealish to phit me kwin le ma gundongan pa kaung ka pi lo de bruyne ro bernardo silva ro rodri ro na nai ne now rabu ri ya calvin philip pa nai ne lo tadin ja pi do ko tani ga ma ka sa de lapo ne ds pyan twat la pi do akanji right back tha me bebe cha ma ro sajiu gumas phit la nai pi do gulma ga ro ayan gulma phit me othi ga ro bo le chuno athin no chelsea back တော့ကျွန်တော်ထင်တော့အရန်တဲက ZA2 Pulisic 2အပါဝင်လော့တချီပါနိုင်တယ်ခံစစ်မှာဆိုရင်လည်းသူတို့ဘက်ကအပြောင်းလဲတွေအများကြီးလုပ်သူတို့ခူလီပါလေးတောင်ပြန်ပါနိုင်လို့မန်ဒီကတော့ပြန်ပါအောင်ပါပဲဝင်းဘတ်တွေစိုက်ပရက်စ်တွေချက်စီအများကြီးပြောင်းပါဗျာဒီနေ့ပွဲမှာလည်းကျွန်တော်အမြင်တော့ဒန်နစ်ဇက်ကာရီကာတို့လူကစားမတွေတွေးလိုက်နေကျွန်တော်ထင်တော့ Chelsea အနေနဲ့ Man City ကိုလူတောင်းရင်ပဲဖြစ်ဖြစ်အရန်နဲ့ပဲဖြစ်ဖြစ် Man City ရဲ့အရန်လည်းကောင်းနေဗျာအဲ့အတွက်ကြောင့်ကျွန်တော်မရှင်နိုင်ဘူးလို့ထင်တယ်ဒါ Green Border တို့နောက်ထပ်ခက်ခဲမဲ့ပွဲပေါ့ကမ်းမာက Manchester City ရဲ့အတ္တီယက်ကွင်းမှာည၈နာရီဆိုတော့နနက်၂နာရီခွဲမှာကမ်းမယ်ဆိုတော့ EFL Cup ကမနစ်က Liverpool က Chelsea ကိုပဲပနေဆုံးဖြတ်မှာနိုင်ထားတယ်ဆိုတော့ Liverpool ကဒီပြိုင်ပွဲမှာ6ချိန်ချန်ပီယံအောင်မြင်ဆုံးဖြစ်တယ် Manchester City က8ချိန်နဲ့ဒုတိယအောင်မြင်ဆုံး AS Milan က5ချိန် Chelsea က5ချိန် United က3ချိန် Spurs က4ချိန်Forest ကလည်း၄ချိန်ရပြီးတော့ Leicester က3ချိန် Arsenal က2ချိန် Norwich City နဲ့ Birmingham City ရဲ့ Wolverhampton က2ချိန်စီရထားတယ်ဆိုတော့လက်ရှိအခြေအနေကတော့ EFL Cup ရဲ့တတိယအဆင့်ပွဲစဉ်တွေဖြစ်ပါတယ်အသင်းကြီးတွေထိတ်တိုက်ပွဲပေါ့လေဆိုတော့ပွဲကောင်းနေတဲ့မှာကျွန်တော်တို့ကြည့်တဲ့အခါမှာ Arsenal နဲ့ Brighton ရဲ့ Premier League Clash Newcastle Palace Premier League နှစ်သင်း Forest နဲ့ Spurs Premier League နှစ်သင်းပြီးတော့မှ Wolverhampton Leeds အပါအဝင် Manchester City နဲ့ Chelsea Premier League 5ပွဲတောင်ပါတယ်တီကြတော့ဒါဒီနေ့ရာသီရဲ့အစောပိုင်းအဆက်မှာပဲအသင်းကြီးတွေအများကြီးထွက်သွားနိုင်တယ်ဘိုးဆဲဘိုးရေပန်းစားတော့ကတော့လက်ရှိချန်ပီယံလီဗာပူးကိုကျော်ပြီးတော့မန်စီးတီးပဲပေါ့လေထုံးစံတယ်ပေါ့လေဒါမန်စီးတီးကနောက်ဆုံး၅နှစ်မှာ၄ချိန်ရထားတာပြီးခဲ့တဲ့နှစ်ကဝက်ဆန်ကိုရှုံးသွားလို့သူတို့ထွက်သွားပေမဲ့လီဗာပူးချန်ပီယံဖြစ်ပေမဲ့သူတို့ကဒီဘက်မှာပဲရေပန်းစားနေသလိုပဲဘာဖြစ်ဖြစ်ဒါကဒီ EFL Cup ရဲ့ဒါတတိယအဆင့်ဘရူးနေပွဲစဉ်တွေပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်